မင်္ဂလာပါရှင်ကျမကတော့ခွန်ရှိရှိခွန်ကျမရဲ့ call center ကဒေါက်တာခေဆုဆုနဲ့ဖြစ်ပါတယ်ရှင်အခုပြပြပေးသွားမှာကတော့ဆရာမတို့ call center မှာအမေးများတဲ့ question တခုပေါ့နော်အဲ့ဒါပါလဲဆိုတော့မြန်မာနိုင်ငံမှာကင်ဆာဖြစ်များတယ်ဆိုတာဘာလို့လဲပေါ့နော်အခုနောက်ပိုင်းဒီပြောင်းလဲလာတဲ့ဒီနေထိုင်စားတောက်မှုပုံစံအရာတွေပြည်ုံတွေကကိုရီးယားကင်ဆာဖြစ်စေတဲ့အရာတွေကိုထိတွေ့မှုများနေတဲ့အတွက်ကြောင့်မလို့ကင်ဆာရောဂါဖြစ်ပွားမှုများလာတယ်လို့ယူဆလို့ရပါတယ်အဲ့တော့အဲ့လိုပြောတဲ့အခါမှာဆိုလို့ရှင်တော့အပိုင်း၃ပိုင်းရှိတယ်နံပါတ်၁က physical casino ချင်းနံပါတ်၂က chemical casino ချင်းနံပါတ်၃ကတော့ biological casino ချင်းဆိုပြီးသုံးမျိုးပြောလို့ရတယ်ဆက်ကကာစီနိုချင်းမှာကြောက်ပါရှိမယ်ဆိုတော့ဆရာမတို့နေ့စဉ်ထိတွေ့နေရတယ်ဒီအပြင်က radiation တွေဒီ electronic products တွေအထွက်တဲ့ high ကြောင့်လည်းပါနိုင်တယ်လို့မျိုးဒီနေရောင်ကြီးမှာသွားတယ်UVA UVB ကြောင့်မလို့ဒီကင်ဆာရောဂါဖြစ်တာတွေလည်းဖြစ်နိုင်တယ်အဲပြီးတော့နံပါတ်2ကကြောက်ရော chemical casino ချင်းပေါ့နော်အဲ့ဒါကြောက်ရောဒီဆက်ယုံတွေအလုံးယုံတွေမှာထွက်တယ်ဒီအမှုတ်ကြီးပေါ့နော်အဲ့တော့ဘာဖြစ်နိုင်မလဲဆိုလို့ရှင်ဒီ arsenic အထွေကြောင့်လည်းဖြစ်နိုင်တယ်ဒီဟိုတခြားပေါ့နော် asbestos လို့ခေါ်တယ်ဒီအဖုံမုတ်တွေအဲ့ဒါတွေရှူမြဲအတွက်ကြောင့်မလို့ဖြစ်နိုင်တယ်ကြောင်မီသွေးတွေလုပ်ငန်းတွေမှာလုပ်ရတဲ့သူတွေကြောင်မီသွေးလုံသမားတွေနေစီရှူနေရတယ်အဲ့ဒါတွေကြောင့်မဆိုလို့ရှင်လည်းဖြစ်နိုင်တယ်ပြီးတော့ဒီကိုစားတောက်ကုန်ပစ္စည်းတွေမှာဆိုလို့ရှင်တော့ကြာရှည်ခံအောင်ထည့်တယ်ဒီ products တွေပေါ့နော် preservative တွေအဲ့ဒါတွေကြောင့်မလည်းဖြစ်နိုင်တယ်ပြီးတော့ဒီ nude တွေမှာဆိုလို့ရှင်လည်း alpha toxic party အတွက်ကြောင့်မဟုတ်လို့လည်းကင်ဆာဆိုတာလည်းဖြစ်နိုင်တယ်ပေါ့နော် biological casino ကျရင်ကြောင့်ဒါကိုရီးယားဒီခနာကိုရဲဝင်လာတဲ့ဒီ virus ပိုးတွေဥပမာဆိုလို့ရှင်တော့ human papilloma virus လင်ညာကျွတ်နို virus တွေဆိုလို့ရှင်တော့ဒီအသိကောင်းကင်ဆာဖြစ်နိုင်တဲ့အထိကိုပေးနိုင်တာပေါ့နော်